이번에 자퇴 한번 해봐요. ဒီလိုပြုစုပြောင်းပေးတာဒီ
မတို့နောက်ပြောစီတာကတော့ဒီနေ့ဟာနိုင်ငံရေးစစ်သားများအားလုံးလူပြောင်းရေးကိုဒီလိုလုပ်ကြည့်ပါလိမ့်မယ်ဒီပါအဲ့တော့ကျမတို့ကဒါဟာလူပြောင်းရေးကိုဦးတည်ပြီးတော့ကျင်းပလိမ့်ဒီနေ့အဲ့တော့ကျမစဉ်းစားကြည့်ပါတယ်လူပြောင်းရေးဆိုတာဟောင်းနေလို့ပါတယ်တကယ်ထက်ကရေးဆိုတာဒါလဲဆိုတော့ကျမတို့အားလုံးပဲအရေးကြီးဆုံးလို့ကျမတို့ချင်ကျမချင်တာတော့အဂတိတရား၄ပါးမှာလူပြောင်းပါကျွန်တော်အားလုံးဟာအဂတိတရား၄ပါးအနေနဲ့လူမြောက်သွားစီလူတိုင်းလူတိုင်းဟာဒီကိစ္စကိုလူမြောက်နေပါတယ်။ထောင်ထဲမှာရှိနေဖြစ်စေ၊ထောင်ပြင်မှာရှိနေဖြစ်စေ၊ဘယ်မှာပဲရှိရှိတန်းပြေလူတွေလုံးဟာအဂတိတရား၄ပါးအနေနဲ့ကျေလွတ်ပြီဆိုလို့ရှိရင်ဒီနိုင်ငံဟာဒီကိစ္စလွတ်လပ်တယ်လို့ဖြစ်သွားပြီ။အဲ့တော့ဒီလိုအခြေအနေမျိုးရောက်အောင်လို့ကျွန်တော်တို့အားလုံးဝိုင်းလို့ကြိုးစားရတယ်။တဦးချင်းတဦးချင်းဟာကြိုးစားရတယ်။တဦးချင်းတဦးချင်းဟာအဂတိတရား၄ပါးအနေနဲ့တော့ကျေလွတ်အောင်ဒါကြောင့်အဂတိတရားလေးပါဆိုလို့ရှိလို့ရှိရင်အလုံးနဲ့သက်ဆိုင်တယ်လို့ပဲထင်ကြတယ်။ဥပမာအဖြစ်ဆိုင်လက်ပေးတာလို့ပြောလို့လည်းတွေးကြတယ်။ဒီကိစ္စသားကြည့်လို့ရှိရင်လည်းအများကြီးပို့ပြီးတော့ကျင်းပြမယ်။ဆန္ဒကလေးပေါ့။ကိုယ်ဆန္ဒအရာမလုပ်ပါဘူး။ကိုယ်ဆန္ဒဆွဲအရာမလုပ်ပါဘူး။တည်တည်ချာချာစဉ်းစားရမယ်။အလုံးတစ်ခုကိုလုပ်လို့ရှိလို့ရှိရင်တကယ်မှန်တယ်ထင်လို့လုပ်ထားတာကိုလုပ်ချင်လို့လုပ်ထားတာ။ဒီလိုဟာကိုသုံးသပ်တဲ့နေရာမှာအင်္ဒါမဖြောက်မှောက်လို့ရတယ်။ကိုယ်ကိုယ်ကိုမထည့်ရဘူးလို့ရတယ်။လူများကိုထည့်ရတာဒုတိယလား။ပထမဦးဆုံးကကိုယ့်ကိုယ်ကိုမထည့်ရဘူး။ဒီကိစ္စတခုကိုကိုယ်လုပ်ချင်တာကိုယ့်အတွက်လား၊အများအတွက်လား၊အမှန်တရားအတွက်လား၊ဒါဟုတ်သေးသေးစကြသုံးသပ်မှစန္ဒကရိယာလို့ပြောကျင်းမှာဖြစ်တာ။လောဘကရိယာတော့ဖြည့်ဖြည့်ဝေးပြောနေကြမှာလို့ပါလို့အလုံးသားလည်းပါ။လောဘကလောဘဆိုတာလူတိုင်းရှိတယ်လို့ကျမတို့လည်းရှိတယ်။ဒီတော့ဒါပေမဲ့ဒါဟာအချင်းခုရှိရသူရှိနေသူရှိရဟိုလူပြီးတော့ကိုရနေရထိုက်ထားတဲ့ပို့ပြီးတော့လူချင်းနဲ့လောဘဆိုလို့ရှိရင်တော့ဒါအများကြီးထိတဲ့လောဘမျိုးဖြစ်သွားနေတာ။အဲ့ဒါဟာတော့အလုံးမနေပြောအစင်းရမယ်ဆိုတော့ကျွန်တော်ထူးထူးကြွေးပြောလို့ရော။အကျွမ်းဘုရားကတိအကြောင်းအမြဲပဲပြောနေရှိပါတယ်။ဒီကြောက်ချင်းတရားပေါ့။ကြောက်တဲ့စိတ်ဟာကိုယ်ကိုတွောင်းမနေလို့ရှိလို့ရှိရင်မှန်မှန်မလုပ်နိုင်ဘူးဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ကပြောတယ်ဒီစိုးရင်ကြောင်ကြောင်မှုကနေလုကင်းအောင်ကိုယ့်ကိုယ်ကိုလုပ်အောင်လို့ပြောတော့တယ်။ပြီးတော့စိုးရင်ကြောင်ကြောင်မှုကနေပြီးတော့လုကင်းအောင်လုပ်ဖို့ဆိုတော့လွယ်တဲ့ကိစ္စမဟုတ်ပါဘူး။ဒါထပ်တလဲလဲကျင့်ပြီးတော့ယူရပါမယ်။အဲ့လိုပြောခြင်းအပြင်ဝေးကလေးကမကြောက်တတ်တဲ့စိတ်ပါတော့ပြောတော့မဟုတ်ပါဘူး။ကိုယ့်ကိုယ်ကိုကိုယ်ကြောက်လို့ရှိရင်တော့မှကြောက်တဲ့ကြောက်တာကြောင့်မလို့မှန်တဲ့ကိစ္စကိုမလုပ်ဘူး။ထားပါပဲ။ဒီမှာအများပဲပြောရဲကြောက်ကြောက်နဲ့ငင်းမှာမလုပ်တဲ့ကိစ္စကိုကြောက်ကြောက်နဲ့မလုပ်ဘူးဆိုတော့ငင်းမှာလုပ်တဲ့ကိစ္စကိုလည်းကြောက်ကြောက်နေလဲလုပ်ပါလုပ်လို့ရှိရင်ဒါအရေးကြီးတော့အမှန်ကိုလုပ်ရမယ်အမှန်တဲ့ကိစ္စကိုကြောက်မယ်ဒါဟာကြောက်လို့မလုပ်ဖြစ်ပါဘူးအဲကြောက်လို့လုပ်လိုက်ပါပါဒါဟာဒီတိုင်းမှာဖြစ်တတ်ပါဖြစ်ပြီးပြင်မယ်လဲထပ်တလဲလဲစူးစမ်းပါတစ်ခါလုပ်လို့မအောင်မြင်ရင်လည်းနောက်နှစ်ခါထပ်စူးစမ်းပါတစ်ခါလုပ်လို့မကြောက်မအောင်မြင်လို့ရှိရင်လည်းထပ်တလဲလဲစူးစမ်းပါစူးစမ်းတဲ့ကိစ္စဆိုတာဒီတော့ဘယ်နှခါပဲကြိုးစားကြိုးစားကြိုးစားနောက်ပါတော့ကြိုးစားပြောချင်ပါတယ်။ဒါပြီးတော့ရောတာကကိုမကြိုက်လို့ကိုမုန်းလို့အဲ့ဒီလိုကြောက်လို့လူတဲ့ကိစ္စတွေဟာလည်းဒါဖန်ရတဲ့အကြိုက်တွေလူတရားကိုမုန်းလို့လုထားပဲဖြစ်စေအဖွဲ့စည်းကိုမုန်းလို့လည်းလုထားပဲဖြစ်စေဒီရောတာဆိုတာအခြေခံစိတ်ကြောင့်ပဲဖြစ်စေအဲ့ဒါတွေကလည်းကျမတို့ရှောင်ဖို့လိုပါတယ်။ဘာပဲပြောပြောအဂတိတရား၄ပါးကိုအင်းနဲ့ဆိုလို့ရှိလို့ရှိရင်မှန်တဲ့လမ်းကိုရောက်သွားတော့မှန်ကန်တဲ့လမ်းပေါ်မှာရောက်သွားတယ်။မှန်ကန်တဲ့လမ်းဆိုတာမြဲပဲဖြူးဖြူးဖြောင်းဖြောင်းမဟုတ်ပါဘူး။အင်တာမလည်းအန်တယ်အများနိုင်တယ်။အင်တာမလည်းပြန်ပန်းနိုင်တယ်။ဒါပေမဲ့ရှောက်ရကျုံတဲ့လူကပြောရစီဒီအဂတိတရား၄ပါးကိုကနေပြီးတော့လုကင်းပြီဆိုလို့ရှိရင်ထောင်ထဲမှာလည်းကိုယ်ကလွတ်လာနေတယ်။ထောင်ပြန်မှာလည်းလွတ်လာနေတယ်။ဒီအဂတိတရား၄ပါးမကင်းဘူးဆိုလို့ရှိရင်အပြင်းမှာလည်းမလွတ်တော့အထက်မှာလည်းမလွတ်တော့ဘယ်တော့မှလွတ်တော့မှာမဟုတ်ပါဘူး။ဒါကြောင့်ကျမတို့ကကျမတို့ရဲ့နိုင်ငံရေးအကျဉ်းသားများလွတ်တော့ရေးလွတ်မြောက်ရေးအတွက်ကြိုးပမ်းတဲ့ဒီလိုနေ့မျိုးမှာဆိုလို့ရှိရင်ကိုယ့်ကိုယ်ကိုလည်းပြန်ပြီးတော့သုံးသပ်ဖို့လိုပါတယ်။ကိုယ်တိုင်းကမောလွတ်မြောက်နေရတာ။ကိုယ်တိုင်းကလွတ်မြောက်နေရလားဆိုတော့အပြင်းအနောက်ဘက်ကိုကျမပြောတော့မဟုတ်ပါဘူး။ပထမအဦးဆုံးပြောတော့အဂတိတရား၄ပါးဆိုတော့ကိုယ့်ရဲ့ကိုယ်ရင်းအောင်ဖွဲ့ရံနေတော့လွတ်မြောက်နေရတာဆိုတော့ပထမသုံးသပ်ဖို့လိုပါတယ်။အဲ့ဒါတွေကညလုံးမြအောင်လို့ပထမဦးဆုံးကြိုးစားကြိုးစားမှပြပအနောင်ဖွဲ့ရံလို့ပြီးတော့လုံးမြဖို့ကြိုးစားနေတဲ့အခါမှာအမှားမပါမှာဖြစ်ပါတယ်။ဒါကကျမတို့ရဲ့လူငယ်တွေတော်တော်များများဟာအခုချိန်အကျဉ်းကြရနေတော့ဘဝနေတော့လုံးမြပေးပါဘူး။ဒါလုံးမြအတွက်ကိုယ်အတွက်လည်းကျမတို့ဆက်ပြီးတော့ကြိုးစားပါမှာ။ပြီးတော့နိုင်ငံရေးအကျဉ်းသားများဘာဖြစ်လို့လုံးမြဆီချင်လဲဆိုလို့ရှိရင်ကျမတို့နိုင်ငံဟာဒီလေကိုလုံးမြတဲ့အတိုင်းဖြစ်စေလို့
ကျွားရနိုင်ကဟာတကယ်ကိုအမိတရားလေးပါးလို့တော့ကျင်းလို့တဲ့နိုင်ရင်ချက်စီတယ်။ဒါကြောင့်မလို့ဟိုအချင်းမကြအချင်းမချထားသင့်တဲ့လူတွေကိုမချတာလေဒါအမိတရားလေးပါးလို့တော့ကျင်းလို့တဲ့အချက်မှာပါတယ်။ကျောင်းကျမတို့ကလည်းလုပ်တဲ့တယ်လို့လို့ရမယ်လုပ်တဲ့ကိစ္စကိုလုပ်ရမယ်ဆိုတော့ဒါကိုကျမတို့ကခုချိန်ပြီးပြောနေတာဖြစ်ပါတယ်။လူတိုင်းလူတိုင်းရဲ့လူလပိုင်ခွင့်လူတိုင်းလူတိုင်းရဲ့မိမိဘဝကိုထူထောင်ပိုင်ခွင့်အတွက်ကျမတို့ဟာဒီဒီမိုကရေစီလှုပ်ရှားမှုတွေကိုဝင်လာတာပါဒီတော့အခွင့်အရေးအကြောင်းကြီးပဲကျွန်တော်အများပြောတော့ဘူးကျွန်တော်အခွင့်အရေးအကြောင်းပြောတယ်အများပဲတာဝန်အကြောင်းကိုဒီခါလေးဆက်ပြောပါမယ်အခွင့်အရေးရှိသလိုတာဝန်ဆိုတာလည်းရှိရကိုယ်တာဝန်လို့ဆိုအလေးမထားနိုင်လို့ရှိလို့ရှိရင်တကယ်တော့လူများရဲ့လွတ်လပ်မှုကိုအလေးမထားရမယ်ဒီလိုပဲလူများရဲ့လွတ်လပ်မှုကိုအလေးမထားတဲ့လူတွေကဘာဖြစ်လို့ကိုယ်တာလွတ်လပ်မှုကိုကိုယ်ကောင်းဆိုပိုင်ခွင့်ရှိတယ်မရှိဘူးဒါဟာမတရားဘူးအဲ့တော့ကိုကတာဝန်ယူနိုင်တဲ့စိတ်တာဝန်ထိမ့်သိမ့်ရဲတဲ့စိတ်ဓာတ်ရှိမှလွတ်လပ်ခြင်းကိုတောင်းနိုင်တဲ့အခွင့်အရေးရှိတယ်ကျမတို့ဒီလိုပဲယူဆပါတယ်အဲဒါကြောင့်မလို့ကျမတို့ရဲ့လူငယ်တွေလူလိုက်တွေလူကြီးတွေလူငယ်တွေတော့ဥစ္စာပြောလို့မရတော့ဘူးတော့ကျမတို့လူငယ်တွေကလည်းလူကြီးတွေဖြစ်သွားပြီအဲဒီကျမတို့လည်းလူကြီးတွေကလည်းအချင်းချင်းဖြစ်သွားတော့အဲ့တော့အဲ့လိုတစ်စက်တစ်စက်ပြောင်းလာတဲ့အခြေအနေမှာကျမတို့အားလုံးကအဂိရိယာလေးပါနဲ့ကျင့်ဖို့ဆိုတော့ဘယ်အရွယ်နဲ့မှမဆက်အရွယ်တိုင်းအရွယ်ဘယ်အရွယ်နဲ့မှမဆိုင်တာမရှိအရွယ်တိုင်းနဲ့ဆိုင်အဲ့ဒါကြောင့်မလို့ဒီဟာအတွက်ဒီလွတ်မြောက်ရေးအတွက်ဝိုင်းပြီးတော့ကြိုးစားသွားကြပါလွတ်မြောက်ရေးဆိုတာမျိုးမျိုးရှိပါတယ်ဒီလွတ်လပ်ရေးလွတ်မြောက်ရေးအကြောင်းပြောမယ်ဆိုလို့ရှိရင်တော့တနေ့ကုန်နဲ့ပြောလို့ပြန်မှာပေါ့ပေါ့အဲ့တော့ဒီလိုချုပ်ရင်းမှာပြောနေတာကိုမိခွန်နိုင်တဲ့ကွာနိုင်ငံရေးကျင်းသားများအားလုံးအများဆုံးလွတ်မြောက်ပါစေကျမတို့နိုင်ငံနိုင်ငံလုံးပြည်သူပြည်သားအားလုံးညီညီညွတ်ညွတ်နဲ့အဂိရိယာ၄ပါးအားလုံးပြီးတော့လွတ်မြောက်တဲ့ဘဝကိုရောက်နိုင်ကြပါစေလို့ကျမအနေနဲ့ဆုတောင်းလိုက်ပါတယ်ကျေးဇူးပါ